Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာ August 9ရက်ညပိုင်းသတင်းလေးတွေကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะ Okay ပထမဦးဆုံးဒီခေတ်သစ်ကတက်လာတယ်ဗောနော်သတင်းလေးကျွန်တော်ကြည့်လာအောင်เนาะငွေစည်းနဲ့ပတ်သက်ပြီးတော်တော်လေးကိုစိတ်မကောင်းစရာသတင်းပါပါတယ်เนาะနေပြီးတော့မှတွစ်ဆုံပြီးမှာပဲမူဆယ်မြို့မှာမြောက်ပိုင်းမဟာမိတ်တပ်တွေနဲ့အကြမ်းဖက်စစ်ကောင်စီတက်အကြတိုက်ပွဲဖြစ်ပွားခဲ့တယ်လို့မူဆယ်ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ် August 8ရက်နေ့ဖြစ်တယ်မနေ့ကပဲနေပြီးတော့မှတရုတ်နိုင်ငံရဲ့အရှက်ရေးရာအထူးတော်လာကိုငွေချက်6000ကျော်တဲ့အထီးစံချိန်တင်မြင့်တက်သွားပြီးမြန်မာကျပ်ငွေတန်ဖိုးတွေတဟုန်တို့ကျဆင်းနေမှုဟာရုတ်ရက်စိမ့်ပြက်ကိုဖြစ်နေပြီလို့ရန်ကုန်နိုင်ငံသားငွေလဲလက်ကြီးတိုင်တခုကပြောထားတယ်။ဒီကနေ့ဩဂုတ်လ9ရက်နေ့မနက်ပိုင်းမှာပဲပြည်တွင်းမှာအမေရိကန်ဒေါ်လာကိုငွေချက်9800ကနေဈေးနှုန်းစားဖွင့်ခဲ့ရကနေမိနစ်ပိုင်းနဲ့အမျှမြန်မာကျပ်ငွေတန်ဖိုးတွေဟာထိုးကျလာပြီးအမေရိကန်ဒေါ်လာကိုငွေချက်6000ကျော်တဲ့အထီးဈေးပေါက်သွားပြီးတော့ပြင်ပမှာဝယ်လို့မရတော့တဲ့အခြေအနေရောက်သွားတယ်လို့လည်းသိရပါတယ်။လက်ရှိမြန်မာကျပ်ငွေတန်ဖိုးကျဆင်းမှုဟာရုတ်တက်ဆင်းပြက်ကိုဖြစ်နေပြီးအဲ့ဒီလောက်မြ мян ဆန်ဆန်ကြီးကျတာမျိုးကသမိုင်းဝင်စံချိန်တင်တယ်လို့ပြောရမလို့ဖြစ်နေတဲ့အပြင်အခုလက်တလုံးမှာတော့ဒေါ်လာကိုငွေကျပ်6100ပေးတာတောင်ရောက်မဲ့သူမရှိသလိုဝယ်မဲ့သူတွေတာအမှားတက်နေတယ်လို့ရန်ကုန်မြို့နေနိုင်ငံသားငွေလဲတိုင်တဦးကပြောထားပါလိမ့်ခင်ဗျာခြေတော်ဆိုးနေပြီနော်ငွေစည်းကတော့တစ်ဖက်မှာတော့စစ်ကောင်းဆောင်မဲအွန်လိုင်းလက်အောက်ကစစ်တိုက်မှုတွေအနေနဲ့စစ်တိုက်ရင်သေးချေဘဝပြတ်မှာဖြစ်တဲ့အတွက်စစ်မတိုက်တော့ဘဲမဲအွန်လိုင်းကောင်းမှုအလံထောင်ပြီးမြို့တွေကိုတူတန်းကြဆိုပြီးတော့အမျိုးသားရေးအစွန်းရောက်ဝီရသူကတိုက်တွန်းပြောဆိုလိုက်တယ်လို့မဲအွန်လိုင်းကိုမဘသားနဲ့အမျိုးသားရေးအစွန်းရောက်တွေကလုံးဝလက်မခံနိုင်တော့တဲ့အခြေအနေရောက်နေတယ်လို့လည်းဆိုပါတယ်။ကဲ။အခုလာရှေ့အနေကပဲ Telegram ကနေဖြန့်ဝေနေတဲ့အမျိုးသားရေးအစွန်းရောက်ဝီရသူရဲ့မဲအွန်လိုင်းကောင်းမှုတရားတော်ကောင်းစဉ်နဲ့ပဲအစွန်းရောက်ဝီရသူကပြောဆိုလာတာဖြစ်ပါတယ်။အဲ့ဒီပြောဆိုချက်ထဲမှာစစ်တိုင်းမှုတွေအနေနဲ့ခမည်းတော်ရဲ့အဘတကယ်ရောစစ်တိုက်ချင်တာလားတကယ်ရောမျိုးတွေကိုကာကွယ်ဂျင်တာလားပြန်စင်းစားရမှာဖြစ်ပြီးခမ ्या တို့ကစစ်စီကန့်အမိတ်တွေအတိုင်းရှောက်လုံနေပြီမယ်ခမ ्या တို့တွေမကအောက်ခြေစစ်သားတွေအကုန်ပြေနေကြသလိုစစ်သားမိသားစုတွေလည်းဘဝတွေပြတ်ကုန်ကြပြီဖြစ်တဲ့အတွက်ခမ ्या တို့အဘကိုတည်တည်ချာချာမေးပြီးဒီမျိုးကိုလှူဖို့အစီအစဉ်တဲမှာပါသလားပါတယ်ဆိုရင်ကြည်ကြည်ပြူပြူနဲ့လှူလိုက်ပါခမ ्या တို့ခုခံကာကွယ်နေရင်ခမ ्या တို့အဘရဲ့အလှဒါနကိုအနှောက်ယှက်ပေးရရောက်နေမယ်ဆိုပြီးမြို့သားရေးအစိုးရဝီရတုကပြောဆိုထားတာပါဒါအပြင်လက်ရှိစစ်ကောင်စီတပ်ကစစ်တိုက်မှုတွေအနေနဲ့အသေးခံပြီးစစ်တိုက်မနေပဲမြို့ရွာတွေကိုမဲအွန်လိုင်းကောင်းမှုဆိုတဲ့အလံထောင်ပြီးလှူဒန်းတင်တယ်လို့ရှမ်းပြည်နယ်မြောက်ပိုင်းကမဲအွန်လိုင်းရဲ့အလှူအတွက်လဲရောက်လျက်အရက်ကနေတာတို့ခေါ်ရေဆက်ချစီခြင်းတယ်လို့လဲအမျိုးသားရဲ့အစွန်းရောက်ဝီရတုကပြောထားပါသေးတယ်လက်ရှိလာရှုမျိုးကစစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကြီးကြာသွားပြီးတဲ့နောက်မှာပဲအကြမ်းဖက်မဲအွန်လိုင်းကိုသူ့ဘက်ကမပတ်တာနဲ့အမျိုးသားရဲ့အစွန်းရောက်ပြီးကြားမှာလုံးဝလက်မခံတော့တဲ့အခြေအနေဖြစ်နေပြီစစ်ကောင်းဆောင်အမျက်ဆုံးနှုတ်ထွက်ပေးဖို့လူစားလဲဖို့တောင်းဆိုမှုတွေဟာလည်းကြဲကြဲလောင်လောင်ထွက်ပေါ်နေတို့အဲ့ဒီကမှစစ်တပ်အမာခံထောက်ခံတဲ့စစ်သမီးအကောင့်ပိုင်ရှင်ဆိုတဲ့သူကပါမန္တလေးကိုမကြမီ PDF တွေကတိုက်ခိုက်တော့မှာဖြစ်ပြီးမန္တလေးကြရင်မဲအောင်လိုက်ဆင်းသင့်ပြီးဆိုပြီးတော့လေသူ့ရဲ့လူမှုကွန်ရက်မှာပဲရေးသားထားပါသေးတယ်ခဲ့ကဲနော်မန္တလေးကြရင်အဖဆင်းဆိုရင်မနေ့ကလည်းကြော်ပြမင်းတို့ကပြောခဲ့ပြီပေါ့နော်အခုလည်းဒီမှာမြို့သားရေးအဖွဲ့တွေကလည်းပြောကုန်ပေါ့နော်ဒီတော့မင်းအောင်လိုင်းကိုကြိုက်တာတော့ဟိုဘက်ထဲကရွက်ွက်တယ်လေတော်တော်လေးကိုပြားနေပါပြီနော်အဲမင်းအောင်လိုင်းကကိုကသူ့ကိုကက်ွက်တိုင်တဲ့လူသူ့ကိုရှုတ်ချမဲ့လူတွေအားလုံးဖြုတ်ထားပြီပြီနော်အဲတော့ဘယ်လိုမျိုးခေးချစ်စီသွားပလဲဆိုတာတော့အားလုံးစောက်ပြီးကြည့်ရှုအောင်ပါနော်ကိုကတော့မန်းလေးကတော့သတိပေးချက်တွေလာပြီးတော့ပိုင်ပေါ်အတန်တိတ်သွားတယ်ပါနော်အဲတော့ရှေ့97 31ကတော့သတိထားမယ်ရက်နေပါနော်ကဲကျွန်တော်နောက်ထပ်ပါနော်ဒီဘောဟိန်ပါနော်ဘောဟိန်ပြောင်းနေမှာမတွေ့ရကြိုင်ပါနော်အဲ့တော့အခုသူမှခီးသွားရင်လည်းလမ်းပေးရနေပေါ့နော်စိန်ခေါ်ထားတဲ့ပြူတစ်ချက်တော့ကြည့်လာနော်ပြူလည်းမှာတော့မရှိတော့ဘယ်ဒီပြင်းနေလဲမသိဘူးနော်မင်းတို့ပထွေမင်းတို့320နဲ့မိုင်းတိုင်းကိုရောက်နေတယ်ဒီမှာတွေ့လား320နဲ့မိုင်းတိုင်းကိုတယောက်တည်းလာတာနော်အားနဲ့ပဲဇော်ပုံးကြီးလို့ခေါ်တယ်ဟုတ်ပြီလားတို့မိုင်းဆွဲတဲ့နေရာပဲကွာစားရှိရင်လုံးပေါ့ကွာဟုတ်ပြီလားခုချင်နေနော်လေချက်လေချက်ထားမပြောက်သေးဘူးနော်မင်းတို့ပထွေ320နဲ့မိုင်းတိုင်းမိုင်းတိုင်းမင်းတို့မိုင်းခွဲသွားတဲ့နေရာကိုရောက်နေလားဘုရားကိုယ်ကမလုံးနဲ့တတိရှိရှိလုံးရတယ်ဟိုမှာဟောလာမောလာကြည့်ကြည့်တာယောက်ျားဆိုတာအဲ့လိုလာရတယ်နေရမှာလည်းမကြောက်ဘူးနေရမှာလည်းမကြောက်ဘူးနိုင်ငံဝင်ချစ်တဲ့စိတ်တိုင်းမျိုးချစ်တဲ့စိတ်လူမျိုးချစ်တဲ့စိတ်နဲ့ဆိုရင်ပါမင်းတို့320နှစ်မင်းတို့မိုင်းဆွဲထားတဲ့မိုင်းကဲပြောတော့ပြောတာပဲเนาะအဲ့လိုမျိုးပြောပြီးတော့အေးစစ်တက် lobby တွေကဘာဖြစ်လဲဆိုတော့ပြီးရင်သူတို့ထိတ်ဆုံးပြေးတာเนา
အခုပြုံးနေမှာဆိုရင်ပြေးတဲ့ထိတ်ဆုံးမှပြေးတဲ့လူတွေစင်းနေမှာအေးစစ်တက်ကအရာရှိတွေနဲ့ပတ်သက်တဲ့အနွယ်တွေပဲပေါ့နော်ဇော်ဝင်လဲပါသွားလို့ကြားမှာဟုတ်ပြီနောက်ထပ်ပေါ့နော်ဒီကာချုပ်ကြီးကြော်မြင့်ဘာတွေပြောလဲဆိုတော့တစ်ချက်ကြည့်လာအောင်နော်အောက်လေးပါဆင်းလာပြီပြုံးလေးပါဆင်းတော့မန္တလေးပါဆင်းမယ်ဆိုတော့ဩဒါဆိုရင်ခင်ဗျားတို့စဉ်းစားတာကြည့်တော့ဒီကောင်လေးဝမ်းပိုက်ကဆာလောင်မှုအမြဲရှိနေအဲ့ဆာလောင်မှုအမြဲရှိနေဒီခွေးရတွေကိုဘာနဲ့နိုင်အနိုင်ယူမှာလဲအနိုင်ယူတဲ့နေ့တော့စစ်တပ်ကစဉ်းစားမှာပေါ့နိုင်ငံတော်အဆင့်လေးဗျာမနေ့တနေ့ပေါ်လာတဲ့ဟာလေးပေါ့ဘူးစဉ်းစားမှာပေါ့အဲ့တော့တက်မတော်မှာတိုက်အပိုက်ရေရေချီတိုက်ကွက်နဲ့ပြန်စော်ပေါ့အိုက်မှုကြီးအများပြားရှိတယ်ဘိုးချုပ်ကြီးအများပြားရှိတယ်အပေါ်ကလူရဲ့ဘိုးချုပ်ကြီးကြီးလည်းရှိတယ်နောက်ဆုံးဘိုးချုပ်ဘူးကြီးနဲ့ဒီဘိုးချုပ်ဘူးကြီးတို့လည်းရှိတယ်ဗျူဗျူဟာမှုတွေတိုက်ရင်မှုတွေအများကြီးပဲအဲ့စစ်တပ်ကတကယ့်ကိုစစ်ပညာရဲ့အပြည့်အဝတင်ထားတဲ့စသားတွေအကုန်လုံးကဗျူဟာတွေဆွဲ planning ဆွဲပြီးပြည်သူလူတို့ခိုင်မာတဲ့စစ်လွှဲကြပြောရတော့မယ်လीဟာဟေးငါတို့ဗန်နီယာတွေအဲ့ဒီမျိုးငါတို့အပြရောက်ယူပြမယ်ပြန်ကြည့်လိုက်မျိုးစောင့်ကြည့်ဗန်နီယာတွေငါတို့ယူမယ်ပြည့်သားပြောပြီးတော့ပြည့်သားရှင်းရတော့မှာပြည့်ရှင်းသွားအောင်အကုန်ရှင်းရမှာယူရမယ်လीအမယူနိုင်လို့ဆိုလို့ရှိရင်တော့ကျွန်တော်တို့ပြည်သူတို့ဘယ်လိုလုပ်သွားပြီးဒီအစိုးရဘယ်လိုသွားအားကိုးမလဲဘယ်လိုအားကိုးရမလဲဆိုအဲ့ဒါအစိုးရမှာလောရတော့မယ်တာဝန်တွေဖြစ်လာပြီကျွန်တော်တို့ကကြည့်ပြီးတော့ဟောဘာတွေဖြစ်နေရတော့ဘလိုတွေလုံးဘလိုတွေလုံးအောင်းဆရာကြီးတွေဖြစ်နေနော်ပေါ်ရီတို့ကကြီးညာခဲ့တယ်ဗျရေကုန်ဆက်လို့ရှားပွေရတယ်မြန်မာပြည်ဖြစ်ပေါ်နေပြီတကယ်လည်းဖြစ်နေတာမဟုတ်တကယ်ပါရေကုန်ဆက်လို့ရှားပွေရတယ်အခုပြေးရတာပြည်သူတွေသနာဖို့ကောင်းတယ်ခင်ဗျာအခုဒီမှာပြည်သူတွေပြေးရတယ်လို့ဒီမှာခွေးစားခံရတဲ့လူတွေလည်းရှိတယ်ခင်ဗျာတွတ်ကြည့်အဲ့ဒါတွေကရင်နာဖို့ကောင်းတာတွေရှိတယ်အဲ့ဒါတွေခွေးဆိုစစ်ခွေးရှိမယ်နော်ဒီစဲခေါင်းဆောင်တွေကနည်းနည်းတော့နာတတ်ဖို့လို့ပြီးရင်ထက်ခါထက်ခါကြည့်ခင်ဗျာတို့ကျွန်တော်ယူလို့ပြောမယ်အဲ့စစ်သားတွေကြားထဲမှာအဲ့လိုဗီဒီယိုဖိုင်တွေကိုသိမ့်ပြီးပြထက်ခါထက်ခါကြည့်ဒီလိုကြည့်ထက်ခါထက်ခါကြည့်မင်းတို့ဘာခံစားရလဲမင်းတို့ဘာခံစားရလဲကြောက်လားမင်းတို့ကြောက်လားမင်းတို့ကြောက်လားအဲ့လိုမေးရအောင်အဲ့လိုရှိအောင်ချမယ်ဆိုโอเคဘယ်နေ့တွေဘယ်နေ့တွေငါတို့အပြတ်ရှင်းမယ်ဒါပေမဲ့လူတွေအတိုးအောင်တော့သွားတိုက်ခဲ့လို့မရဘူးရှင်းခစ်စတိုင်နဲ့တိုက်တိုက်လို့မရတော့ဘူးလीရှင်းရှင်းလေးပဲနီးစနစ် viewer ဆွဲတော့လीဒါပဲရှိတယ်ခင်ဗျာဘေးမှာမြန်မာပြည်မှာဗျာအဲ့ဒီကိစ္စဒီမြေပြင်နားလဲတယ်မြေပြင်လည်းနားလဲတယ်တောရင်းချင်တွေလည်းနားလဲတယ်ပြီးတော့တပုံလေးစဉ်းစားပုံစဉ်းစားနည်းတွေလည်းနားလဲပြီးတော့ဘယ်လိုရှင်းရမလဲဆိုတာရှင်းပြရကြာအဲ့လိုတကားတဲ့လူတွေအများကြီးရှိတယ်။အဲ့လိုလူတွေအကြံဉာဏ်တွေတောင်းတယ်၊ယုံကြည်မှုတည်ဆောက်တယ်။အဝိုင်းဝါဖြစ်လေခင်ဗျားလေလွတ်လွတ်လေးကိုယ့်ကိုလှုပ်လို့ရတယ်လှုပ်ပေါ့မလှုပ်ဘူး။ကြောက်နေပြီနော်ကြောက်နေပြီ။ဒီမှာရှိတဲ့အကြံဉာဏ်တွေတောင်းလို့ရတယ်။ကိုယ်လှုပ်လို့ရပါလေ။ပေါင်းလို့ရမှာအောင်မျိုးဆိုမှရှိဘူး။ကြောက်ပြီးတော့ကြောက်ပြောနေ။ဘာတွေလှုပ်နေလဲတော့ကျွန်တော်လည်းမသိဘူး။အဲ့တော့ကျွန်တော်ကြည့်ပြီးတော့ဟိုဒီပုံစံနဲ့ဆိုတော့ဒုက္ခပဲ။ဟိုခင်ဗျားတို့ပြည်သူတွေစိုးရင်လည်းမစိုးရင်လည်းစိုးရင်ပြည်သူတွေထားလာသူ့မျက်နှာကိုကြည့်လိုက်တော်တော်ကြီးပူပန်နေတယ်ရော။နေပြီးတော့ဖျောက်ဝင်လို့ရတော့နော်။ရုပ်ကဘာရုပ်ဖြစ်မှလည်းမသိဘူး။လည်းမမအောင်သူစိုးရင်မမအောင်ပြည်သူတွေစိုးရင်လာပြီ။ဆိုရင်လာပြီဒီလိုဆိုရင်လာမှန်တယ်မမဟုတ်ရအခုကျွန်တော်ကြည့်နေဟောဒုက္ခပဲလို့အဲ့ဒါပြည်သူတွေကအာနာသိန်းကလေးကဆိုရင်နော်ဟုတ်ပါပဲအဲ့တော့လာရှိုးတို့ဟွာတို့ကပါလဲပေးလိုက်ရပြီလားလာရှိုးတို့ဟွာတို့ပေးလိုက်ရပြီလားမိုးလာရှိုးပေးလိုက်ရပြီလားနောက်တစ်ခါမိုးကုတ်ပေးလိုက်ရပြီလုံးဝကျွန်တော်တို့မြန်မာနိုင်ငံရဲ့အထုချာအာနာတွေမှာမရှိတော့ဘူးလားအလန့်မြန်မာနိုင်ငံလားမဟုတ်တော့ဘူးနော်အဲ့ဒါကိုစဉ်းစားကြအောင်နော်အဲ့တော့ဒါတစ်ချက်နောက်တစ်ခုကကျွန်တော်တို့ဒီဟိုမူဆယ်မှာအခုနေတဲ့လာရှိုးမှာတော့တာဝန်ထမ်းဆောင်ရမယ်တိုင်းမှုကိုစစ်တိုင်းမှုကိုမူဆယ်မှာရှိတဲ့စစ်တိုင်းမှုကအဲ့တိုင်းမှုကိုတဲ့ဟိုဟာကနေပြီးတော့ကမ်းလှမ်းတယ်ဟိုအောင်လေးကကမ်းလှမ်းတယ်ဘလို့ကမ်းလှမ်းလဲဆိုတော့ဟိုဟာပေါ့သူတို့နဲ့လာပူပေါင်းလက်နဲ့ချပေါ့ကမ်းလှမ်းတယ်တဲ့တိုင်းမှုနော်မြို့မနာအောင်လို့မူဆယ်မြို့မနာဖို့တဲ့ပြည်သူတွေမထည့်ရဖို့တဲ့အဲ့ကိုင်မှုတိုင်းမှုကိုတဲ့အာလက်နဲ့ချအလင်းဝင်လိုက်တယ်သူတို့စီကိုတဲ့ပြောတာနော်အဲ့တိုင်းမှုဘုံဘုံချုပ်စိုးလိုက်နေအဲ့စိုးလိုက်ဆိုတော့ပုံကူမြောက်ပိုင်းမှာမေးသုံးပွဲဆက်သွဲထားတယ်တဲ့ဖုန်းနဲ့ဆက်သွဲပြီးတော့ဆက်သွဲထားတယ်တခုနဲ့ဆက်သွဲပါဗျဆက်သွဲပြီးတော့ဖုန်းဆက်ပြီးတော့ဖိအားပေးတယ်ပေါ့မြို့ပတိခိုက်ဖို့အတွက်လုံစင်နာလုပ်ပါတိုင်းမှုကိုဒါရိုက်ဆက်ပြီးပြောတယ်တဲ့ဆိုပြီးတော့သတင်းထွက်လာတယ်โอเคအဲ့တိုင်းမှုကိုအဲ့မူဆယ်မန်တွားရှိနေတဲ့အတိုင်းမှုကိုမြောက်ပိုင်းသုံးပွဲဖုန်းဆက်ပြီးတော့လက်နက်ချအလင်းဝင်ဖို့ပြောတယ်ဆိုရင်ကဲနော်ဒါကတော့အရန်ကောင်းတဲ့အစီအစဉ်နော်လက်နက်ချဖို့ပြောတယ်ဟိုမှာသူကဆော့ပြချက်ချပြီးမှလက်နက်ချလိုက်တယ်ဆိုရင်မြို့မနာတော့နော်အထူပြောနေမြို့ဖြက်စီမံကိန်းပါညာမဟုတ်တော့ဘူးเนาะအားလုံးပြီးသွားမယ်အေးအေးဆေးဆေးနဲ့ပေါ့เนาะသူတို့လည်းအသက်လည်းမသေးတော့ဘူးမိသားစုတွေလည်းအသက်ချမ်းသာရသွားမယ်เนาะအရန်ကောင်းတဲ့စီစဉ်မယ်เนาะဒါအပြင်စုကြီးတွေပါညာတော့ရရင်ရနိုင်တဲ့အခြေအနေမှာရှိရင်เนาะအဲ့ဒါဒါအကောင်းဆုံးနည်းပါပဲเนาะအဲ့တိုင်းမှုနေရာမှာခမည်းဆိုရင်ဘာလို့ခမည်းတို့ပြည်သူလူတွေတယောက်တော့ဖြည့်ကြည့်ပါခမည်းတို့တိုင်းမှုခမည်းတို့လက်နဲ့ချလင်းဝင်မှာလို့အဲ့နောက်ပိုင်းသုံးပွဲပြောတယ်ခမည်းဘာလို့ဟောနှစ်ခါမစင်စားဘူးလက်နဲ့ချပြီးတော့လင်းဝင်မှာပေါ့เนาะအသက်လည်းမသေးတော့ဘူးလေဒါနှစ်ခါစင်စားစရာမလိုဘူးလေကျုံမင်းရဲ့ဟုတ်ကဲ့ကျွန်တော်ကြောက်လို့ကျွန်တော်နိုင်ပါခင်ဗျားလို့ပြောမလားပြောမလားခင်ဗျားလို့ပြောမလားပြောမယ်ဆိုအဲ့ခင်ဗျားဒီပခုံးပေါ်အပွင့်ကဘာလို့ဘူးလဲဘာလို့ရှိရလဲဘာလို့ရတာအဲ့ပွင့်ကအဲ့လိုပဲမေးရတော့မှာလေခင်ဗျားဒါစိန်ခေါ်ဒဲစိန်ခေါ်လာပြီလေဒဲစိန်ခေါ်လာပြီတိုင်းမှုအစင်ကိုဒဲစိန်ခေါ်လာပြီအဲ့တော့တွက်ကြည့်ပေါ့ဗျာအဲ့တော့ဒီမူးဆဲ
မူဆယ်ဟိုကတည်းကကွာအဲ့လိုစိတ်ခေါ်ပြီးလို့ရှိရင်မူဆယ်ဟိုတို့ကထိုးစစ်ဆင်ဆင်မယ်ဆိုတဲ့သဘောမျိုးနဲ့ဒါအတိုင်းမှုကိုချဲ့ချောက်ထားတယ်တဲ့အတိုင်းမှုနာမည်လည်းဘိုးချုပ်စိုးလိုက်တဲ့နော်ဘိုးချုပ်စိုးလိုက်ဘိုးချုပ်စိုးလိုက်ဆိုတာပြီးခဲ့တဲ့တလောကဒီလာရှိုးမကြခင်တော့ဘိုးချုပ်စိုးတင်ဆိုတဲ့နေရာမှာစိုးတင်ဆိုတဲ့နေရာမှာသူကအစားထိုးဝင်ရောက်ရမယ်အတိုင်းမှုဒါပေမဲ့ရောက်တော့မရတော့ဘူးဟိုမှာတိုက်ရကြပါတယ်ကြတော့ကြပါတယ်အဲ့ဒါရှင်းရှင်းလေးပြောရအောင်အဲ့တော့ကြပါတဲ့အတွက်အဲ့ဘိုးချုပ်စိုးလိုက်ရမူဆယ်မှာပဲရှိပြီးတော့သွားလို့လည်းမရဘူးခုတ်ပဲလည်းသွားမလို့ဒီမဲ့သွားမလို့ဖြစ်သွားတယ်အဲ့တော့ဘာမှလုပ်လို့မရတော့အဲ့အတိုင်းမှုကဘာလုပ်တချို့ကပြောတယ်အာမင်းတို့လက်ထက်မှာစင်အင်အားဘာမှမရှိရင်ဘယ်လိုတိုက်လို့ရမလဲ။ကိုကမြို့တမီမှာကိုရှိနေတာပဲ။အဲမြို့ကမြို့ကလူလူနဲ့ပူပေါင်းပြီးစကားပြောလေဆွေးနွေးလေမြို့ကလူလူအင်အား။မရှိဘူးမသိဘူးနော်။မြို့ကလူလူအင်အားတုံးပြူချင်သေးတယ်။မြို့ကလူလူတွေပြန်မချရင်တော့ကန်ကောင်းတော့အခုကပြန်ဟိုအာမတန်လို့မန်ရှော့တဲ့လူလူပဲရှိရနော်။ပြန်ချလို့ရတယ်ဆိုအကောင်ကပြန်ချချင်နေတာ။တုံးလေခင်ဗျာခေါင်းဆောင်ဟိုခေါင်းဆောင်အကြီးငယ်အတွက်ဆင့်လိုက်ရှိတယ်။ကိုကစီယုံတက်လို့ရှိရင်ကို့နောက်မှာပါလာမဲ့လူဒုဆိုတာရှိလာလိမ့်မယ်အဲ့တိုင်အဲ့လူဒုကနေပြီးတော့အဲ့လူဒုအားနဲ့ပြန်တိုက်ရမှာရှင်းရှင်းလေးပဲဗျာဒါတွေကလုံးဝမလုပ်လို့ရပါဗျာကိုတော့ဒီတိုင်းမို့ဒီလိုဆက်သွယ်ရဲဆိုတော့ဒါတော့ခင်ဗျာဟိုဟုတ်ရင်ဟုတ်လိမ့်ဘူးဟုတ်ဖို့လည်းများနိုင်တယ်ဟုတ်ပြီဆိုရင်အဲ့ဟိုတိုင်းမို့နေနဲ့ပါလေကြောက်လန့်ပြီးတော့သွားပြီးတော့ဇနတ်ချအလေးဝင်ပါလားဘာမှမဟုတ်ကြောင်ဘောပဲကွာရောက်မင်းတို့လည်းမင်းတို့လည်းရှင်းရှင်းရရင်တက်ခဲ့ငါလည်းငါသိပါပဲပြီးရမယ်ချွာရောက်မြောက်ပေးတယ်အဲ့လိုချမလားကျွန်တော်မသိဘူးကွာကျွန်တော်မသိဘူးလေအဲ့တော့အကွက်တရားနော်ဒါကတော့ကြုံမြင့်မြင့်ပြီလို့ဖြစ်ပါတယ်နော်ဒီလောက်ပါပဲအဲ့တော့ okay ဒါကတော့ကြုံမြင့်မြင့်ပြီလို့ဖြစ်ပါတယ်နော်အဲ့တော့သူတို့ရဲ့အဖက်ချမ်းမှာလည်းတော်တော်လေးကိုကြောက်နေနေထားဖြစ်ပါတယ်နော်အဲ့ဘူးကြံနေတဲ့မူဆယ်မှာတော့အားလုံးသိရတယ်ခုနပြောတဲ့အတိုင်းပါနော်လက်နဲ့ချလိုက်တယ်ဆိုရင်တော့အရန်ကောင်းပါတယ်ပြည်သူလည်းမထီတော့ဘူး OA နေလည်းမထီခိုင်းတော့ဘူးနော် AA စစ်စစ်နဲ့ပြီးသွားမယ်ဒီစစ်တပ်ထရေးလူတွေလည်းအကြဆုံးတယ်မရှိတော့ဘူးနော်အဲ့တော့စုငွေတောင်ရနိုင်တဲ့အနေထားမှာရှိတယ်လို့သိရတယ်ပေါ့နော်ဘာလို့ဆို MMDA ကစုငွေစင်းတွေထုတ်ထားပေးသားဘူးနော်အဲ့တော့လက်နဲ့ချလိုက်ရင်တော့ဒါအကောင်းဆုံးနီးလန်းပေါ့နော်ဖြည့်ရှင်းတဲ့နီးလန်းပေါ့နော်အဲ့တော့လက်နဲ့ချတယ်ဆိုတာလေဟိုဒီတော်လိုင်းဖွဲ့တွေပြောသလိုပေါ့နော်ကိုယ့်ရဲ့ဂုံတိတ်ကကြဆင်းသွားတာမဟုတ်ပါဘူးနော်ပြည်သူနဲ့ပူးပေါင်းတာပေါ့နော်လက်နဲ့ချတယ်လို့မခေါ်ဘူးပြည်သူနဲ့ပူးပေါင်းတာအဲ့တော့ပြည်သူနဲ့ပူးပေါင်းလိုက်တယ်ဆိုရင်ပြည်သူရဲ့အချစ်ကိုလည်းပြန်ရမယ်ကိုယ့်ရဲ့အသက်ကိုလည်းထိခိုက်ချာမလိုတော့ဘူးဆိုတာပြောရင်းနေပေါ့နော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ